ဗျာကျွန်တော်ဒီတစ်ခါတည်းပြန်มาတော့ညီလေးဖြစ်ဖြစ်ဆောင်ရဲ့ live ရှင်နေဖြစ်ပါတယ်အဲ့တော့ကျွန်တော်လွယ်လွယ်ကူကူစီကီနယ်ပဲတည်ပြပါမယ် transport -3လို့လိုက်ပါမယ်အစွမ်းတော့ညီလေးဖြစ်ဖြစ်ဆိုရင်ပြူရောက်တော့ပါပြီတစ်ချက်တော့ရှိပါတယ်အကယ်၍ဒီရှင်ကိုကျွန်တော်တို့ကျွန်တော်ကြီးဗနန္ဒာအခုတောက်ဆိုရတဲ့အကိုကြီးကသူကတကယ်စံနေရဖြစ်နေတဲ့အတွက်ကြောင့် transport ပါခဲ့သည်ရှိတော့ခက်ခဲရှိနိုင်တယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ A ကြီးနဲ့မြင်ရမယ် A ကြီးနဲ့မြင်ဖို့အတွက်ကြတော့လည်း A ဒိုရီမီဘာတော့သိရမှာပေါ့နော်ဒီလိုပြပါသေးမှာဖြစ်မှာเนาะအဲ့တော့ဂလိုဆယ်ကျွန်တော်စီနဲ့တိပြမယ်အကယ်၍ကျွန်တော်တို့ A ကြီးနဲ့ပြန်ပြီးတော့ပြပေးပါဆိုရင်လည်းကျွန်တော် A ကြီးဒိုရမီဘာအရင်လေ့ကျင့်ပြီးတော့မှကျွန်တော်တို့ A ကြီးနဲ့မြင်အောင်ဘယ်လိုသွားရမလဲဆိုတာလေးကိုကျွန်တော်ပြပြပါမယ်ဒီဂလိုဆယ်တော့ C ကြီးနဲ့ပဲပြီးကြည့်ပါခင်ဗျာပုံစံတစ်ခုရရင်အားလုံးရမှာပါအဲ့တော့ကျွန်တော်တို့ပတ်တန်ကတော့ကျွန်တော်တို့စီကီမှာစီဂျီပါတယ်ဘဘက်ကအဘဂျီကတော့အဆင်ပြေသလိုပေါ့နော်ကိုကျွမ်းရင်ကျွမ်းသလိုလူတွေကမျိုးလို့ကြပါတယ်ဒီထဲမှာကတော့အဲ့လောက်တော့မတိထားပါဘူးဒီထဲမှာကတော့ဒီလောက်ပဲပေါ့ဒိုဆိုဒိုမီဒိုဆိုဒိုဆိုဒိုဆိုဒိုမီဒိုဆိုso သူအဲ့လောက်ပဲတီးကြတယ်အများကြီးတော့ဒီမထားဘူးเนาะအဲ့တော့အမှန်တိုင်းပြောရရင် melody ကိုတီးတာ violin တယောနောက်ကဆန်နေရကကော့လေးလောက်ပဲတီးတာเนาะ solo ကတော့ nylon guitar classical guitar နဲ့သူတီးတာဖြစ်ပါတယ် okay အဲ့တော့တီးလိုက်အောင်เนาะ fa mi fa အဲ့တော့ do so do re mi do so do mi so ဒီကပတ်တန်လေးကျွန်တော်အဲ့လိုလေးနဲ့တီးရမှာเนาะကျွန်တော်do so ကျော်လဲတော်တော်များများရတော့ do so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  ဒါမို့လဲ do so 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 ဟာပထမရမျိုးလို့ရှိရင်เนาะအဲ့တော့ဒါမို့လဲ do so do re mi do so do re mi do sodo so do re mi re do so ကိုတိနေတော့ဒီပေါ့နော် okay do so do re mi d minor d a d e f c r c g c d e d minor d aF, G, G, D, G, A, B. My G is here, no? And it's all right, no? G, A, G, D, sorry, G, D, G, A, B, no? Okay, hello? One, two, Fa, mi, fa, so, la, Fa, mi, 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 fa, la, so.အော်ဒါကျွန်တော်တပောက်ရဲဆိုတော့ဒိုဆိုဒိုဆိုတီဆိုတီဆိုဒါကျွန်တော်ဒီရက G band B slash story ဖြစ်ပါတယ် G chord ကို B bass ယူလိုက်တာဖြစ်ပါတယ် slash chord ပေါ့နော် slash chord ဒါမဲ့ဒီဘက်က melody တီးနော်မအားတော့တပတ်တစ်ဖက်နဲ့အပတ် G သဘောမျိုးတီးရဖြစ်ပါတယ်ဒီလိုတီးတာကိုကျွန်တော်တို့ piano ဒီမှာအပတ် G လို့ခေါ်ပါတယ်ခင်ဗျာ guitar မှာတော့ blacking လို့ခေါ်တယ်နော်အဲ့တော့ဆန်ရမှာတော့ plugin တော့မခေါ်ဘူးเนาะဆန်ရမှာအပဲ G လို့ခေါ်ပါခင်ဗျာ Okay အဲ့တော့ Fa mi fa so la Fa mi mi re mi fa la so
fa so ကျွန်တော်လာလိုက်တော့လေ fa so do so fa mi ကိုမိတယ်လို့လုပ်လိုက်ပါတယ် harmony ပေါ့အဲ့ဒါကို octave ခွဲတာဖြစ်ပါတယ် do so do so fa so မလာလိုက်တော့လေအာဘိုင်ဖြစ်သွားတာပေါ့ fa so do so fa mi da lo na ye sa na ဒီဘက်ဒီလိုရပါတယ် re la re mi fa mu la ki ne ga do so do so mi so mi so do နော်အဲ့တော့ re la re mi fa ဆက်မယ်နော်အဲ့တော့အားရကြပါလဲဆိုတော့အမြန်ခိုက်တာဒါပါဆိုတော့ CGC EGC ဒါကိုအမြန်ခိုက်ချလိုက်တော့1 2 3 4 5 6 1 2 3 4 5 6ဂီတာကျုပ်ခတ်သလို brand ဆိုခတ်ချလိုက်တာပေါ့ဒါနှလုံးသားရဲ့ဆန္ဒ re la re mi fa မူလာကိနေတကားဒိုဆိုဒိုဆိုဒီဆိုနဲ့လာလိုက်တော့ပါခင်ဗျာလူတွေမင်းကိုကြရင်လေကိုချင်းနဲ့လို့ပြောနေမယ်ငါကလေးဘုသင်မာပဲဖာစူဒူဆိုရင်လူတဲ့နာလို့ပါငါပဲလေးပချိနေလေထားတဲ့ချစ်တွင်နဲ့ရှင်သန်မင်းဒီရဲ့တွေ့တဲ့ရောင်ဆိုးရဲ့ချစ်နေမယ်ဒိုဆိုဒိုရီမီဒိုမီဒိုဆိုဒိုရီမီဆိုဟာဒိုဆိုဒိုရီမီဒိုမီဖာဟာမကြီးစီဂျီဒီဘက်ကစီဂျီဘီဖလက်C7 ပေါ့ဒါကြီးတော့မထဲတော့ဘူးเนาะ6တန်မတည့်တော့ဘူးเนาะဒါတိလို့ရရတယ်ဟာဒိုဆိုဒိုရီမီဒိုမီဖာအမခက်ချလိုက်6တန် CGB flat CEG เนาะဖြစ်နိုင်တာတွေပဲကျွန်တော်မော်နိုင်လို့เนาะမတရားအော်တော့เนาะဖြစ်နိုင်တာတွေပဲတောင်းတရင်ဟိုကျွန်တော် crotch အော် quarter နှုံးနဲ့ကျွန်တော်တို့တပိယိုတကော့ရိုက်ပြီးတော့တီးလို့လည်းရပါတယ်ဒါအမျိုးပတ်ရောက်သွားပြီဆိုတော့တီးလို့ရတယ်တောက်တာရင်လေးမင်းစေအဲ့လိုမတီးရင်တော့ဖြစ်နိုင်တာတွေပဲတောက်တာရင်လေးမင်းစေတနာတွေနဲ့ချစ်မဲ့တဲ့ချင်းဒီကဘာမီနေမှာချက်ပြီးသားပြီเนาะဆိုလိုဒီမယ်ဆိုလိုကတော့နိုင်ငံဖြစ်တာ ਨੇ ဝမ်ဆိုလိုဒီလိုဆိုဖီဘာဝမ်ဆိုလိုအတော့ဆလာလေးပါမယ်เนาะဒီပြမမနိုင်တော့ယူဝယ်ဒီပေါ့เนาะဝမ်ဆိုလိုဒီလိုSo viva La re mi So re do di do So viva La re mi fa La re mi fa mi re do mi Fa mi re do di do Fa so do so fa mi Da be no Atu lo le ye no 1 So re do di do So viva La re mi fa mi re do ကျွန်တော်ကဝါတရားမမြောက်ပြ
ကျွန်တော်တို့ဒီကီးဘုတ်သမားတွေကတော့စတိုင်နဲ့တည်ယူမှာပဲအေးဘီဘယ်လက်တော့ပါအောင်နော်ဂျန်ဂျန်တူတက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 ်တူအော်ဒီနေရာမှာဒါပါလို့ရတယ်အေးမိုင်နာ 7 ဒါ C ရ C E G A minor A C E အဲ့တော့ A C E ကြီးပေါင်းလိုက်ရင် A minor 7ဖြစ်ပါတယ်အဲ့တော့သဘောကကျွန်တော်အမြင်ပြောရရင်C နဲ့ A minor နဲ့ကိုပေါင်းလိုက်တာဖြစ်ပါတယ်ဟုတ်တယ်မဟုတ်လားဒါ C ဒါ A minor သွားထပ်နေတယ်နော်အဲ့တော့ A minor 7ဆိုတာ C နဲ့ A minor ပေါင်းရင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တစ်ဘက်ကC chord ကိုကင်မယ်တစ်ဘက်ကဒိုနေနဲ့ A ကို base ထုတ်တူကျွန်တော်တို့ဒီမိုင်နာ7ဆိုလို့ဒီလိုပဲဖြစ်ပါတယ်ဒီမိုင်နာနဲ့F နဲ့ပေါင်းထားဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော် F ကိုကင်မယ်ဒီကိုထောက်လိုက်တဲ့ခါမှာဒီမိုင်နာ7ရပါတယ် E minor 7 E minor နဲ့ G နဲ့ပေါင်းထားဖြစ်ပါတယ်F major 7 ကလာဆိုရင်တော့အတော်တန်သိမယ်လို့ကျွန်တော်ထင်တယ်လာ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 ဒိုဆိုဒိုဆိုဒီဆိုဒီဆိုဒိုအတိုးဆိုပဲတော့လာနဲ့ပေါင်းတာဘောကမ်တာရဲ့ချစ်တွင်နေရှင်သန်မင်းရဲ့တွင်နေလာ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 အမှန်တော့ကျွန်တော်တို့ကကျွန်တော်တို့ ဆန်ရမှာ transpose မပိုင်းတော့ဒဲဒီရမှာเนาะအဲအဲ့လိုညီကိုမောင်မောင်များတီးခြင်းနဲ့ညီကိုမောင်မောင်များလည်းကျွန်တော်အစမပြေဘူးဆိုရင်ကျွန်တော် A key နဲ့တက်တက်ဂျူတိုရီထည့်လို့ပြပါအောင်မယ်เนาะဘလို့ဆိုတော့ကျွန်တော် C form လေးနဲ့ပြထားချစ်ပါတယ်ဒါဆိုရင်တော့အတော်တန်နားလည်မလို့ကျွန်တော်ထင်ပါတယ်အားလုံးပဲကျမ်းမာချမ်းသာရှင်လန်းချမ်းမြေကြပါစေခင်ဗျာ